Australia နိုင်ငံရဲ့ Sydney မြို့တော်ပါရမီဓမ္မရိပ်သာကြီးမှာဒီကနေ့ဟောကြားမှုအခွင့်အလမ်းမှာဦးစင်ဟောကြားမှာကတော့ရိုးရိုးလေးပဲမှတ်မိအောင်တော့နာမည်လေးတက်ပြီးပြောလိုက်မယ်ဘာလဲဆိုရင်ပါရမီကုသိုလ်ပဲဘာလဲတော့ပါရမီကုသိုလ်ပါဗျာအဲမှတ်မိအောင်နာမည်လေးတက်ပြောတာနော်အဲ့တော့ပါရမီဓမ္မရိပ်သာမှာအာလုံသောသူတော်ကောင်းတို့ကိုတည်တင်းတည်တဲ့တာပြောမဲ့တရားနာမည်ရပါတယ်နော်ပါရမီကုသိုလ်ပဲပါရမီဓမ္မရိပ်သာမှာရောက်လာလို့ဖြစ်ပေါ်လာတဲ့ဥစဉ်ရဲ့စိတ်ထားအကြောင်းလေးကိုပြောပြပါအဲ့ဒါကိုဘာကုသိုလ်လဲပါရမီကုသိုလ်ပါရမီကုသိုလ်အဲ့တော့ပါဠိတော်ကတော့ပရမဏံကမ္မံပါရမီပရမဏံမြတ်သောသူတို့ဤကမ္မံအလုံးဒီပါရမီမြတ်တဲ့လူတို့ရဲ့အလုံးပါရမီဆိုတာဗါတယ်နော်သဘောပေါက်ပြီနော်မြတ်တဲ့လူတွေအလုံးဒါလေးနဲ့ထားလိုက်အောင်အဲ့လောက်ပြောချင်တာမဟုတ်ဘူးဒါပေမဲ့ပါရမီကုသိုလ်ပါရမီကုသိုလ်ကိုအကြောင်း၃ချက်နဲ့ညီညွတ်အောင်ပြောမယ်အကြောင်းဘယ်နှချက်တော့၃ချက်ပါဗျာနံပါတ်၁မှတ်လိုက်ပါလာတဲ့ပါရမီကုသိုလ်နံပါတ်၁ပါလာတဲ့ပါရမီကုသိုလ်နံပါတ်၂ပါလာတဲ့ပါရမီကုသိုလ်နံပါတ်၂လက်ရှိဖြည့်ကျင့်စည်းပူးနေတဲ့ပါရမီကုသိုလ်နံပါတ်1လက်ရှိဖြည့်ကျင့်စည်းပူးနေသောပါရမီကုသိုလ်နံပါတ2လက်ရှိဖြည့်ကျင့်စည်းပူးနေသောပါရမီကုသိုလ်နံပါတ3ယူသွားမဲ့ပါရမီကုသိုလ်ယူသွားမဲ့ပါရမီကုသိုလ်ကဲဦးစင်းပြောမဲ့အချက်ကဘယ်နှချက်တော့3ချက်ပါဗျာအဲ3ချက်ကဘာရင်တော့အဲ့ဒီ3ချက်နဲ့ညီညွတ်အောင်ဦးစဉ်ပြောပြမယ်เนาะအဲပြောပြမယ်ဆိုလို့အလုံးသောသူတော်ကောင်းတို့ကိုပုံမှန်လင်းတစ်ခုထပ်ပြောမယ်ဒီပါရမီကိုပြောဖို့ဒီဥစ္စာကိုရှင်းပြဖို့အလုံးသောသူတော်ကောင်းတို့ကိုဦးစဉ်အဘိဓမ္မာပြန်သင်ပေးမှာဘာသင်ပေးမှာတော့အဘိဓမ္မာပြန်သင်ပေးမှာပါဗျဝိနည်းဆိုတာကယန်းနေနဲ့သက်ဆိုင်တယ်သုတ်တန်ဆိုတာကတရားတွေဆိုရခါကျတော့နည်းနည်းကုမလင်းလုံးလို့ရတယ်ဘိဓမ္မာကြတော့ကုမလင်းလုံးလို့မရဘူးအဲ့တော့အဘိဓမ္မာလေးနဲ့ဦးစင်းကရှင်းပြမှာ။ဗာနဲ့တော့အဘိဓမ္မာလေးနဲ့ရှင်းပြမှာ။ဦးစင်းကအဘိဓမ္မာလို့ပြောလိုက်လို့အာလုံသောသူတော်ကောင်းတို့ကနာကြီးကြီးနဲ့နာ။ဗာနဲ့နာမို့။နာကြီးကြီးနဲ့နာဆိုတာသိလား။သိချာနာ။ညံလေးနဲ့နာ။ညံသုံးပြီးတော့နာလို့ပြောတာ။ဗာနာဘာသာဘာသုံးရမလဲ။ညံသုံးပြီးတော့နာ။အဲ့တော့ဦးစင်းပြောခဲ့တဲ့အဆုံးကပါရမီရဲ့ပါရမီကုသိုလ်3မျိုးကိုအဘိဓမ္မာနဲ့ရှင်းပြမယ်။အဓိကကတော့အဘိဓမ္မာသင်ပေးခဲ့မယ်လို့ပြောတာတရားမောရဘူးနော်အဲ့တော့ဘာလို့ပေးခဲ့မှာမလဲတော့အဘိဓမ္မာသင်ပေးခဲ့မယ်ကဲအဘိဓမ္မာသင်မယ်ဆိုတော့အဲ့ဒီအဘိဓမ္မာဦးဇင်းတို့လို့ပြောရင်ဝီထိပိုင်းဝီထိပိုင်းဆိုတာလူတဦးတယောက်ရဲ့ဒီဥစ္စာလေးကမိုက်ဒီလိုသိဖို့အရေးကိုစိတ်16ခုဖြတ်ချောက်ရတယ်ဘယ်နှခုလို့ဒီထဲမှာအဘိဓမ္မာသင်ဘူးတာရှိလားရှိလားဟမ်အဲအဲ့တော့အဲ့ဒီစိတ်ဆက်ခုနှစ်ခုကနံပါတ်1အသေးချာမှတ်လိုက်နော်ဘဝင်ဘဝင်ဆိုတာဘာလဲဒါလေးကမိုက်လေးလို့မသိဘူးဒါမှမဟုတ်အသက်ကြီးလာခဲ့တော့ဒါဘသူလေးလဲဒီလိုလောက်တာလေဘာမှမသိတာအဲ့ဒါကိုဘာလဲဘဝင်နံပါတ်1ဘဝင်ပြီးရင်ဘဝင်ကဆလနာပြီးရင်ဘဝင်ကဆလနာဘဝင်ကူးပစ်စီတာပင်စဒွာရာဝဇန်းဆိုတာကမြင်စိဖြင့်စက်ခုဝိညာဉ်ကြားစိဖြင့်သောတဝိညာဉ်နံစိဖြင့်ဂန်ဂာနာဝိညာဉ်စားစိဖြင့်ဇိန်ဝါဝိညာဉ်အဲထိစိဖြင့်ကာယဝိညာဉ်ဖုဒ္ဓဘာဝိညာဉ်ကာယဝိညာဉ်အဲ့ဒါကိုပင်စဒွာရာဝဇန်းလို့ပြောတာနော်ပင်စဒွာရာဝဇန်းတံပတိဆိုင်တန္တိရဏဟုတ်တော်ဘယ်နှခုရှိပြီတော့ခုနှစ်ခုပါဗျာမှတ်ထားနော်ခုနှစ်ခုပြီးရင်ဒီဘက်ထဲမှာဇော9ခုဘယ်နှခုတော့ဇော9ခုဇော9ခုအဲ့တော့ဘယ်လောက်ရပါပြီတော့ဇော9ခုပြီးရင်တရားယုံ2ကြိမ်ပြီးရင်တရားယုံ2ကြိမ်ပြီးရင်ဘဝင်ပြန်ကြအဲ့ဒီ16အဲ့ဒီစိတ်16ခုကိုဖြတ်ချောက်ပြီးတော့မှဒါကလူဒါကယောက်ျားဒါမိန်းမလို့သိတာအဲ့တော့ဘယ်လောက်စိတ်မမြန်နေမြန်နေကိုပြောပြတာနော်အဘိဓမ္မာနီးနဲ့စိတ်မြန်တာအခုတက်ခနဲ့သိလိုက်ရင်ကိုယ်စိတ်ဘယ်လောက်ထိသွားတယ်ဆိုတာကိုယ်ကသိနော်အဲ့ဒီစက်ခွန်းစိတ်စက်ခွန်းကကိုယ်ဖြတ်ချောက်ပြီးတော့မှပါတယ်တော့
dalu, da yauja, da maima, da ka, or diusa gatea, da ga damayo, surago. Tida. Shimino? Eh, she in sabiome? Eh, say sakuna kurema, she a kuna kuale? A jumabeu. Now got donguale? Jumabeu. Bea bemo? So konaku. Penakuro? Dizokonajinga? A jubima. Gown alone, gown jubim. Magon alone? Babi male? Zokonajay. Mammy bino? And a zokonajay, my gila. Labeton of mammy. No? Dusa dilum male. Da? Do? Li? Na? Cho? Kun. Eh. Takarat de bimano? Eh, a zokonaku, a mimio, gown a loaded lua? Gown jubime. Magon a loaded lua? Magone a jubime. Dinia Machila. Ero Uze dinama, Nasha Biomeno. Patamaga, a jubi biome. Nabane, a biome. Mamima Dizokonaku, Nabade, Nabane, a biome. Get Ero, a jubi sabiome. Di Machila, no, Tampatamauzonzo. Hori Patamauzonzo di Dijamalano. Di Patamauzonzo di. Dudia Boma, Jubim. Banero? Dudia Boma, Jubim. Pramazonzoni? Dudia Boma, Jubim. Eh. Ho, nozon, dia nozon zomola. Hori tadamazodi? Hori tadamazodi, tadia boani biro. Neighbor yawed at down, Jubim. Pian Pioji. A leng has all the leng has all the of Malo Malo Biam Yome. Hori Paramazons all the Yaku Boama, a Joe Bime. Paramazons all the Yamala Paramazons all the leng has all the Tadamas of Biam Yome. Tadamas all the Dudia Boama, a Joe Bime. A leng has all the Tadia Boani, neighbor Dio, Joe Bime, Pian Joji. Yaku Boama, Joe Bime. Dudia Boama, a leng as all the Tadia Boani, Pian Joji. Boy, ah, Pian Jome. Barero? I don't know, Mammy, my Pimano. Pian Pio Me Premezo. Mami Mino? Mami A Pio Me. Prema Uzon Zo Di A Anezo. Prema Uzon Zo Di? Anezo. Eleng A Zo Di A Alela. Eleng A Zo Di? Alela. Tarema Zo Di A Ajizo. Tanamazoa? Ajizo. And Pian Pioji lai? Yeah, Dina Sham Mimi, no? Jubile? TV? Ale? TV is what I name. I go at all. Dios I look at Tatian Shame. Mimi do a parami kuto. Go a parami kuto. Balauti out. Mimi room, my yinja the lay, Balaudi bala the lay. No? Aralio? Shame. Shame as we, a good leshy boa, gila. Who leshy boa ga? Bado? Pisoba mola. Pisoba no? Pisoba. Get a good pisoba, ma. Alono drogonova, my loo needed, dan needed, the lari saudi needed, tanari bu needed, the lari saudi needed, the mara ubadanari low needed, a good diari na needed. Malay, no? Gudurim Lobula. Dana Gudule? Tila Gudule? Tamara Gudule? Hogana Gudule? Meta Gudurile? Okay, Eddie Gudu. Aguma, Eddie Gudu, Uzia Mime, Alono Durogano. Mimi do a good load the mea Guduri, Di Boama, Mimi do Balau Yamale. A Joe Balau Yamale, Mira.
ဟာဥစဉ်ပြောရင်နော်ညံသုံးပြီးတော့ညံသုံးပြီးတော့ခေါင်းကြီးကြီးနဲ့နာပေးပါလို့ပြောတယ်အခုလှူတယ်တန်းတယ်အခုလည်းသဘောမှာဟာဒီဒကာမအကုန်လုံးပေါ့နော်အားလုံးကသူတော်ကောင်းတွေကဘာလုပ်နေကြတော့ဒါနာတွေပြုနေကြတယ်သီလတွေစောင့်တည်နေကြတယ်တမထတွေလုပ်နေကြမေတ္တာတွေပွားနေကြတယ်ဝိပဿနာတွေအားထုတ်နေကြတယ်အားလုံးကဒါနာကုသိုလ်အကုန်လုံးကောင်းတာတွေကြီးလုပ်နေကြတယ်အဲ့ဒီကုသိုလ်ဒီဘဝဟောဒီပိစုံပံဘဝမှာမိမိတို့အကျိုးဘယ်လောက်ရမလဲဘယ်လောက်ရမလဲမေဇောနဲ့အာပါလေးဇောအဲနော်နော်နော်ရရတယ်အဲဒေါက်တာဇော်ဝင်းဦးအဲမတွေ့တာကြာပြီနော်ကဲရပြီကိစ္စမရှိဘူးပြန်ပြောမယ်ပြန်ပြောမယ်ဦးစင်အတက်တင်ပြီးခဲ့မှာမဘာလို့ပြောမလို့ခက်ရှင်းပြောမယ်မသိမရှင်းမထအောင်လေမကျင်နိုင်ဒါဖြုတ်လိုက်ဟုတ်တယ်မဟုတ်လားဓမ္မဥစဉ်ပြောရင်နဲ့၃ချက်နဲ့အားလုံးသူတော်ကောင်းတို့နားလည်မှာပါရမီဓမ္မရိတ်တာမှာပါရမီအကြောင်းလာပြောမှာတော့ပါရမီကုသိုလ်အကြောင်းနားလည်အောင်ပြောရမှာပြောခဲ့ပြီနော်အဘိဓမ္မာသင်ပေးမယ်လို့ဟုတ်ပြီနော်အဲ့တော့ဒီဇော9ခုကိုပဲအကျိုးပေးပြန်ပြောရအောင်အကျိုးပေးနော်ပထမဆုံးဇောသည်ပထမဇောသည်တတိယဇောသည်အလင်းငါးဇောသည်ဟုတ်ပြီနော်အကျိုးမီသိပြီအားပြန်ပြောမယ်ပထမဆုံးဇောသည်အလင်းငါးဇောသည်နောက်ဆုံးဇောသည်အဲ့တော့အခုလို့ဒီကနေ့လို့တရားကြီးလဲနာနေတယ်သီလကြီးလဲစောင့်တည်နေတယ်လှူနေတယ်တန်းနေတယ်ကျွေးနေတယ်ပေးနေတယ်ကန့်နေတယ်အဲ့ဒီကုသိုလ်မိမိတို့ဒီဘဝမှာဘယ်လောက်ပြန်ခံစားရမလဲလို့မေးတာဟာလက်ရှိကိုပဲပြောပြနေတာလက်ရှိဘဝမှာမိမိတို့ဘယ်လောက်ပြန်ခံစားရမလဲရှင်းလားမသိဘူးရှင်းရလားရှင်းပြီနော်အခုလှူနေတယ်တန်းနေတယ်ဒီဘဝမှာလက်ရှိစူးစမ်းအားထုတ်ပြီးတော့စူးစမ်းအားထုတ်ပြီးအပင်ပန်းခံပြီးခြာထားပြီးတော့လှူထားတဲ့အဲ့ဒီပစ္စည်းဥစ္စာတွေကိုပြန်လှူတာဒီဒီဘဝမှာပြန်ခံစားရရင်ပထမဆုံးအနည်းဆုံးဟုတ်ပြီလေအတူတူပါပဲမထူးပါဘူးဟမ်ဟုတ်ပြီနော်အားပါတယ်နော်အဲအဲ့လိုသိဖို့ရေးရအားကပါတယ်နော်အဲ့ဒါကိုထပ်ပြောမယ်ခရင်လို့ပြောမယ်ဆိုရင်ပုံဝင်လင်းထပ်ပြောမယ်ဆိုရင်မဖြစ်စလောက်လေပါတယ်နော်မဖြစ်စလောက်လေးပြန်ရမှာနောက်တစ်ခါထပ်ပြောမယ်ရခြင်းမလဲရမယ်ရရင်လဲရှင်းရလားမသိဘူးသဘောပေါက်ရလားမသိဘူးအားလုံးသဘောပေါက်နေမှာဖြစ်မှာနော်ဦးဇင်းအဘိဓမ္မာသင်ပေးမယ်လို့ပြောထားတာအဘိဓမ္မာနည်းနည်းလေးဟိုရင်းဖြစ်လို့အဲ့တော့ဒီဘဝလှူတဲ့အလှူဒီမိမိတို့ပြန်ခံစားရရင်မဖြစ်စလောက်လေးပဲရခြင်းမလဲရရင်လေဟောသဘောပေါက်လားဒီမိုက်တော့ခမင်းသဘောပေါက်လားအဲဒီမိုက်ရသဘောပေါက်မှဖြစ်မှာအဲအဲ့တော့မဖြစ်စလောက်လေးရမယ်ဘာဖြစ်လို့ဒီစကားပြောလဲဟောဦးစင်းတို့မြန်မာပြည်မှာဆိုရင်ဦးစင်းကြီးရောက်လာတယ်ရှင်ဘုရားရေတပီးတော့မွေးပါပြီးတော့လူဝန်တိပါပြီးရဲ့နေပြီးတော့ဒီနေ့ထိအောင်အကုသို့လည်းမလုပ်ဘူးဗျာကုသိုလ်တွေလည်းလုပ်ပါဗျာလှူပါဗျာတမ်းပါတယ်ဗျာဟာပရိနိလည်းရွတ်ပါဗျာပဋ္ဌာန်းလည်းရွတ်ပါဗျာမေတ္တာလည်းပို့ပါဗျာပရိလည်းစိတ်ပါဗျာတရားလည်းထိုင်ပါတယ်ဗျာရိတ်သားလည်းသွားပါတယ်ဗျာဒါပေမဲ့တပည့်တော်ရဲ့ဘဝဗျာဟောနောက်ဆုံးဘာလို့လုပ်ပြတာတော့ညီးတာဘာလို့ပြတာတော့အဲ့တော့တို့သူတော်ကောင်းတို့ကညီးဘူးလားဟမ်ဟုတ်ပြီနော်ညီးလို့ဦးစင်းကလည်းဗာပဲတော့ဒီစကားထွက်လာတာကဲအဲ့တော့အခုလို့ညီးပြီညီးတဲ့အခါကျတော့ဒီဘဝမှာလှုပ်တဲ့မြတ်ကုသိုလ်ဘယ်လောက်ပဲရမို့နည်းနည်းလေးပဲရမယ်ရခြင်းမလဲရရင်လဲဟောစေတနာပေါ်မှာမူတည်ပြီးတော့နော်ရရင်မဖြစ်စလောက်လေးပဲသဘောပေါက်ပြီနော်သဘောပေါက်ရလားသဘောပေါက်ပြီဆိုရင်အဲ့တော့ဒီရရှိမညီးနဲ့ဘာလဲတော့ဒီရရှိဘာလဲတော့မညီးနဲ့ဥစဉ်ညီးလွန်းလို့ဒီအခုဒီတရားတော်ဒီလိုပြောပြတာဟုတ်လားအဲ့တော့ဘယ်တော့ပဲလုံနေလုံနေဒီဟုတ်ဖျားလှုပ်ပါလေလှုပ်ပါလေဟောမပြောဘူးလားဟောဒါပေမဲ့ဒီတော့လှုပ်ရတဲ့ဖျားတပီးတော့ဟောရှင်းစက်ပြောရင်ဘာဖြစ်တာလို့ညီးတော့ဟုတ်ပြီနော်အဲ့လိုညီးလို့ဒီကပြောပြတာအခုလည်းညီးတယ်လို့မရှိဘူးလားရှိပါတယ်အဲ့တော့မညီးတော့နဲ့သဘောပေါက်ပြီနော်
Kan tepung pun di bawah uti bi no. Di bawah uti ye. Di bawah uti bi so ye. Aku lama si bawah ni nenek tua jia. Di bawah aku tak. Lama bawah apa lo? Dudia bawah. Hobi no. Di bawah mana? Di dimana? Di bawah mana? Lalu dimana? Kau tu di. Nampak salah. Hobi no. Di bawah aku tak. Tengok lu hari. Atai bawah lu korang, naga bawah lu korang, dudia bawah gue mian yau kei, mimi tu aju pelau ni yam le. Tapi apa alam dia tu? No, aku di bawah maro menyiro ne. Aku bawah lu ke demia, kuduri lu ke demia, medari bu ke demia, kau nari lu ke demia, kau ye parami di, nau bawah cai. Pelau ne, pelau ne. Mido hubuah utama lebih. Tuh apa lah mending? Aku di bawah aku lu de, aku mati hari nari hari atau de, lu de mian, ku lakukan mian ku duri, ku sahkan mian hari jauh ini, no? Di jauh ini lu kan mian aku di bawah mian yang no? Di bawah aku tak, di bawah aku mian, mimi tu ada kan lu, ha, cakai dua lu, nak duri ya bawah mian yau kei. Aku lakukan demi aku tu ni di mimi ro naku pelau paham le? Eh? Ah? Jizo, tu apa paham no? Ero, uzin piom he, dia si uzin ni tu beri uzin tu menyi ne. Naku aja no uzin amak kalah bi. Pelau ne tu amle? Ya, tu apa paham la? Tu apa paham no? Tu apa paham sih sih mah piom aku. Ero asal naku biang tu aku. Uzi yang biasa, kau tu tahu mew mula, kau mana mew pergi dia, no? Orang nak kau tu doa ya, bagai kau tu lo? Eh, ati, mimi tu ati bawa biang doa dia, mimi tu ati bawa mah. Di sana kau kau biar kau kau le senja no, mimi tu ati bawa biang cila, eri ati bawa dong wah, luge ni mian, kau tu ni di, ati bawa mah biang kan saya ye? Tahu apa mina? Nenelie be, ati bawa makan zaki dan nenelie. Eri ati bawa kan ibu lo, he aku leci bawa ulara di. Dudia bawa mula, hala mak ati bawa ni tau ye, dah ga? Di dudia bawa aku mimi lo belau parami kudo ni lada le. Tahu apa mina? Ati bawa orang awal luka dek kudo, ati bawa orang awal luka dek mian kudo ni di, mimi lo ati bawa makan zaya ye no. Aneso, ya aku leci pesawat bawa aku loh, loh leci tu orang kau ni leci bawa aku, ada bawa balar aku tu di, apa lau ni lara? Eh, ah di lau ah jizo ini lara mana ni? Tahu apa mila? Eh, eh di sini bumi oh, china jenno loba ni ni mianlong lah, hobi no? Eh lo, aku bawa Lau demi aku tu, mimi tu belau piangkan sama tu. Macam siapa lau ni? Hobi no? Eh, lalu di bawah mana lau tahu bape tu? Ni ni. Eh, di bawah lada ka? Oh, inya api song, bawa amya song ni. Di bawah lada. Eh, lo, ku ti ni, mesti ula. Belau ku yula deh, mesti ula bu. Eh, ni ujian pelajaran, no, barang mimi tu balam eh? Oh, balam deh. Saya tungguan ni yang jom belum jom kita mula. Ada aku pahala dia para miku tu di mimi tu apa lau tu? Di teh pun no, lupa dia jawab. Hobi no, kau jual dia para mimi di, aji zon ni dibuat mana ni lah. Tapi yang para mimi dama ye dama, hari para miku tu yang jom belu ayam jual lah. No, cuma itu ni buaya cawan ni, bape tu. Di jauh nenek yang zon biasa biar melu ayam biar mila. Tahu apa bini? Ada cimi, ada ibu orang kan lokai dek kudo di, ada ibu orang kan mimi lu kan saya ye? Aneso. Ya aku leci ibu aku balar dek, ini balar mimi kudo di? Aji zon nenek mimi lu kan saya ni. Elu, alau aji lu, aku mimi lu beni ya, yau ni dah leci dek. Eh, balar mimi. Tengah ibu ada mana we? Hala, eh, Lupa mah, tuan tuan, lulu niar dia buat niar mah yau dah boh. Tapi apa lah mending?
အဲ့လိုပဲပြောမှနည်းနည်းနော်လူဘွားတော့ရောက်လာပြီးတော့လူလိုနေရတဲ့နေရာမှာရောက်လာတာဒါအာအကြီးဆုံးနဲ့ခံစားရတာနော်အဲ့တော့စဉ်းစားကြည့်လိုက်အာအကြီးဆုံးနဲ့ခံစားရတာဒီဘလို့ခံစားရမေးရင်အဟောင်းကိုထိုင်စားနေတာဘာကိုထိုင်စားနေရလဲအဟောင်းထိုင်စားသဘောပေါက်ပြီနော်မိမိတို့ရဲ့ပါရမီကုသိုလ်အဟောင်းကိုထိုင်စားနေတာသဘောပေါက်ပြီနော်အဲ့တော့ဒီဘဝပြန်ပြီးစူးစမ်းတာဒီအဲပါရမီကုသိုလ်အသည့်ပြန်ကျဲချတာသဘောပေါက်ပြီနော်ပါရမီကုသိုလ်ဖြည့်စည်းတာသူရှင်းလားမသိဘူးရှင်းပါပြီအဲ့တော့ဒီဘဝမှာလုံးသမျှအခုလိုကုသိုလ်တွေဒီဘလောက်ဖျံခံစားရမလဲနည်းနည်းပဲခံစားရမယ်ရရှင်းပါလေရရှင်းပါဟုတ်ပြီအဲ့တော့အတိတ်ဘဝကနေပြီးလိုက်ရင်ပြန်ပြောဦးမယ်အတိတ်ဘဝမှာခံစားရမှာကမဖြစ်စလားဒီဘဝမှာပါလာတာကအဲ့တော့ဟောဒီအတိတ်ဘဝကနေပြန်ကြည့်လိုက်ဟောဒီတတိယဘဝကိုအားဘလောက်နဲ့လိုက်လာအောင်မို့ရှင်းလားမသိဘူးအလယ်လတ်နဲ့လေလိုက်လာပါဗျအဲ့တော့အခုလာမဲ့ဒီဘဝကိုမျက်စိမှိတ်သွားတာနဲ့ရှိတယ်နောက်ဘဝရောက်လို့ရှင်မိမိတို့အားဘလောက်နဲ့ဘယ်နှမျိုးနဲ့ခံစားရမလဲနှမျိုးနဲ့အားအကြီးဆုံးရဲ့အလယ်လတ်ရဲ့နဲ့ခံစားမယ်ကဲအဲ့တော့အာမခံချက်ပေးလိုက်ပြီနော်ဒီကနေ့အားလုံးသောသူတော်ကောင်းတို့ကိုဥစဉ်ဒီဩစတြေးလျနိုင်ငံဟော့ဆစ်ဒနီမြို့မှာရှိတဲ့ပါရမီဓမ္မရိပ်သာကြီးမှာဟော့အားလုံးသောတရားနာပရိသတ်ပေါင်းသူတော်ကောင်းတို့ကိုဒီကနေ့အာမခံချက်ပေးလိုက်ပြီမိမိတို့ဒါမဲ့ဒုတိယဘဝမှာအဘယ်နှမျိုးနဲ့တွားပြီးတော့ခံစားရမလဲ။နှမျိုးနဲ့ခံစားမယ်ဗျာ။ဘယ်နှမျိုးတော့နှမျိုးနဲ့ခံစားမယ်ဗျာ။အဘဘာနဲ့တော့ဒုတိယနဲ့ဒုတိယနဲ့နံပါတ်။ဟုတ်ပြီ။အလယ်လတ်နဲ့လည်းခံစားရမယ်။အကြီးဆုံးနဲ့လည်းခံစားရမယ်။ရှင်းပြီလားဟိ။ရှင်းရောရှင်းရလား။ရှင်းပါပြီ။ကဲအဲ့တော့ပါရမီကုသိုလ်ပြောခဲ့ပြီနော်ဘယ်နှခုလို့ဘယ်နှခုကိုရှင်းပြမှာတော့ပြန်ပြောကြည့်လိုက်အတိတ်ကတိတ်တာဟုတ်ပြီအဲ့ဒီ3ချက်နဲ့အခုရှင်းပြတာသဘောပေါက်ရလားပေါက်ပါတယ်အာဦးစင်းတို့ဒီအဘိဓမ္မာဘယ်တော့မှတင်းတင်းလေးမှမတင်းဆောင်အတိတ်ရသွားတာနော်ကဲအဲ့တော့ရှင်းလားမသိဘူးသဘောပေါက်ရလားကဲအဲ့တော့စဉ်းစားကြည့်လိုက်အဲ့ပါရမီဓမ္မရိပ်တာမှာပါရမီကုသိုလ်အကြောင်းဦးစင်းနည်းနည်းရှင်းပြတာဟုတ်ပြီနော်အဲ့တော့မိမိတို့ဒီအတိတ်ဘဝကအကြီးဆုံးနဲ့ဒီဘဝကိုလာခဲ့တာပါအကျိုးပေးနဲ့လာခဲ့တာပါဟုတ်လားအဲ့တော့ဒီဘဝမှာမိမိတို့ရဲ့အကြီးဆုံးကုသိုလ်ပါရမီကုသိုလ်ကိုနောက်တာထပ်ပြီးမကြီးတော့နဲ့နော်မကြီးတော့နဲ့လာမဲ့အနာဂတ်ဘဝရောက်ရင်ဒုတိယဘဝရောက်ရင်ဟောဒီဟောဒီဘာတော့ဒီပလင်ဘဝကနေဦးစင်းကအားလုံးသောသူတော်ကောင်းတို့ကိုအမှတ်ကံချက်ပေးလိုက်ပြီအကျိုးပေးနှစ်မျိုးနဲ့ခံစားရမယ်အားအလယ်လတ်ရဲ့အားအကြီးဆုံးရဲ့သဘောပေါက်လားအဲ့ဒါကိုပါရမီကုသိုလ်လို့ဦးစင်းကပြောတာရှင်းလားရှင်းပါပြီအဲ့တော့ဘယ်လိုပဲလှုပ်လို့ဒီဥစ္စာကကုသိုလ်ကိုရှင်းပြတာနော်ဘာဖြစ်လို့လဲဒီမှာကဦးစင်းစိတ်ထင်ကအကုသိုလ်နည်းလို့အကုသိုလ်လည်းပြောမယ်နော်အကုသိုလ်လုံးပြီဆိုလည်းအတိတ်ဘဝတုန်းကလုံးရင်အကုသိုလ်သည်မဖြစ်စလောက်အဲ့ဒီအကုသိုလ်ပါလာရင်ဒီမှာအကြီးဆုံးပြန်ပေးမယ်အကုသိုလ်ဒီဟောဒီပိစုံပံမှာအကုသိုလ်ပြန်လုံးရင်ဟောဒီဒုတိယဘဝမှာလည်းအဲ့တော့ကဲတော့အဲနှစ်မျိုးနဲ့လိုက်မယ်အဲ့တော့ကုအကုသိုလ်လုံးမှာလားအကုသိုလ်လုံးမှာလားတော်ပေါက်လားရှင်းပါဗျာအဲ့တော့အကုသိုလ်ပါခြင်းလားအကုသိုလ်ပါခြင်းလားအကုသိုလ်ပါခြင်းပါခြင်းရှင်းလားရှင်းပါတယ်အဲ့တော့အကုသိုလ်မပါခြင်းဘူးဆိုရင်မလုံးနဲ့အာမလုံးတော့နဲ့ချိန်ဆက်ပြီးတော့ပါတယ်တော့အဲမလုံးရင်နောက်ဘဝကိုမပါဘူးကုသိုလ်ကြီးပဲပါမယ်ပါသည်မြကုသိုလ်သည်အာအလေလရဲ့အကြီးဆုံးရဲ့ပြန်ပေးမယ်ရှင်းလားရှင်းပါဗျာအဲ့တော့အရှင်ရလားရပါဗျာရရတယ်ဆိုရင်ဦးစင်းနှစ်မျိုးပြောဖို့အာယုံပြုလာလို့အခုဒါကပါရမီကုသိုလ်အာကြီးဆုံးနဲ့ခံစားရမယ်အာလေလတ်နဲ့ခံစားရမယ်အကုသိုလ်လို့လေအာကြီးဆုံးနဲ့ခံစားရမယ်အာလေလတ်နဲ့ခံစားရမယ်သဘောပေါက်ပြီနော်ကဲအဲ့လိုသဘောပေါက်ပြီလို့ရှင်အခုဦးစင်းကစကားဘာပြောလိုက်တော့ကုသိုလ်ရဲ့အကုသိုလ်ပဲမပြောဘူးလားကဲအဲ့ဒါသူတော်ကောင်းတို့မေးမယ်ကဲဦးစင်းကဘာလို့ဆိုအခြေခံစမှာမဟုတ်လို့ကဲကုသိုလ်ဆိုတာဘာလဲ
ဦးဇင်းကမေးရင်လောက်ပါအောင်အဲ့တော့ကုသိုလ်ဆိုတာဟုတ်ပြီအဲစားလို့ပြောမယ်ဆိုရင်တကယ်ပါဠိတွေမပြောတော့ရှေ့ကုန်မယ်နော်အဲအပြစ်မရှိဘူးကောင်းချိုးကိုပေးတာဒီကုသိုလ်ပြန်ပြောကြည့်ပြန်ပြောအဲ့လိုပြည့်စုံမှာနော်အပြစ်မရှိကောင်းချိုးကိုကုသိုလ်အကုသိုလ်ကြတော့ဗျောင်းမြန်ပြန်ပြောလိုက်အပြစ်ရှိတယ်မကောင်းတဲ့အကျိုးကိုပေးတာဒီအကုသိုလ်ပြန်ပြောကြည့်လိုက်အကုသိုလ်ပြန်ပြောမယ်အကုသိုလ်အကုသိုလ်အဲဒီပါရမီကုသိုလ်တခါလဲရှင်တွဲပြောမှာနော်အဆုံးကပါရမီနဲ့ဆိုင်တဲ့ဥစ္စာကိုမိမိတို့နောက်ဘလောက်ပါတယ်ဆိုတာသိပါပြီမိမိတို့ဘာနဲ့ခံစားနေရဆိုတာလဲနောက်ဘုရားဘယ်လိုသွားမယ်ဆိုတာလဲသိပါပြီအဲ့တော့ဒီနေရာမှာကုသိုလ်နဲ့အကုသိုလ်နည်းနည်းလေးရှင်းမယ်ဘာရှင်းမှာလဲကုသိုလ်နဲ့အကုသိုလ်ကိုရှင်းမှာအဲ့တော့အကုသိုလ်ကိုအရင်ရှင်းမယ်အဲ့တော့အကုသိုလ်ပြောမယ်ဒီအကုသိုလ်ကိုအဲ့ဥပမာနဲ့တစ်ခါထပ်ဖို့ပြောမယ်အကုသိုလ်ကဘာနဲ့တူတယ်လဲဆိုရင်မြက်ပင်နဲ့တူတယ်ဘာနဲ့တူလို့မြက်ပင်နဲ့တူပါရဲ့ဗျဘာနဲ့တူလို့မြက်ပင်နဲ့တူပါရဲ့ငယ်တဲ့လူမှတ်လိုက်နော်အကုသိုလ်ဘာနဲ့တူလို့မြက်ပင်နဲ့တူပါရဲ့ကဲအဲ့တော့အကုသိုလ်ဒီဥပမာပြောရင်မြက်ပင်နဲ့တူတယ်အဲ့ဒီမြက်ပင်တွေကိုကြည့်လိုက်မြေကြီးရှိရင်မြေကြီးရှိရင်ဘာလဲတော့အဲ့ဒီမြက်ပင်ကိုရေလောင်းစရာလိုလားမလိုပါဘူးပြောင်းတင်စရာမလိုပါဘူးဘလို့ပေါက်တော့မြေကြီးရှိရင်ပေါက်နေတယ်သဘောပေါက်ပြီနော်အကုသိုလ်ဒီဘာနဲ့တူအဲ့ဒီမြက်ပင်ဘလို့ပေါက်မြေကြီးရှိရင်ပေါက်တယ်ဟောပြီနော်ကြကြနနာရေလောင်းစရာလိုလားမလိုပါဘူးအဲပေါင်းတင်စရာလိုလားမလိုပါဘူးကြကြနနာဆိုင်စရာလိုလားတူးဆွားเสียหลูล่ะไม่รู้ป่ะบลูป่ะมียี้ชี้อยู่ป่องได้ป่ะมียี้ชี้หิงป่องได้ป่ะป่องบีเอ้อกุตุบาเนี่ยตู้รุ้งแม่มีพี่เนาะแม่ปิ่นตุ่ยได้อุ๊ยเนี่ยหมายละตะบ้อป่ะมีเนาะเอออกุตุบาเนี่ยตู้รุ้งแม่ปิ่นได้ป่ะเอ้อแม่ปิ่นเนี่ยตู้แม่ปิ่นนี่อโลโลป่องตาไม่ป่องเนี่ยเปล่าเลยไม่ได้อ๋อพี่อโลโลป่องตาตะบ้อป่ะมีเนาะบาชี้หิงป่องรุ้งအဲမြေကြီးရှိရင်ပြောမြေကြီးပဲလားမလို့ကြောက်တောင်လဲပေါက်တာပဲအဲ့လိုပြောမှာနော်အဲ့တော့မြေကြီးရှိရင်ပေါက်ပါလေဗျာအကုသိုလ်အဲဟိုနေမြက်ပင်ဒီအလိုလိုပေါက်တယ်ပြိုးထောင်စရာလဲမလိုဘူးပြူးစုစရာလဲမလိုဘူးရေလောင်းစရာလဲပေါင်းတင်စရာလဲမလိုဘူးမပေါက်နဲ့ဆိုလဲပေါက်တာပဲအလိုလိုဘာလုပ်နေရတော့သဘောပေါက်ပြီနော်ပေါက်ပြီအကုသိုလ်ပြီးပြီအဲ့တော့ဘာသွားမို့ကုသိုလ်သွားမယ်ကုသိုလ်ဒီဒီမှာလို့ဆိုရင်တော့ဂျုံနဲ့တူတယ်မြန်မာပြည်မှာလို့ဆိုရင်တော့စပားပင်နဲ့တူတယ်ဘာနဲ့တူလို့စပားပင်နဲ့တူတယ်ကဲစပားပင်ဘယ်လိုပေါက်ဂျုံနဲ့စိုက်ပြီးတော့ရေပေါက်မှာပေါက်ဟုတ်ပြီနော်သီးသီးချာချာထွင်ရရသေးတယ်တကရေလဲတင်ရသွဲရသေးတယ်နောက်တော့အဲ့စပားကိုကျတော့ဟိုပေါက်ဖို့ရေကိုဟောဒီအဲမဟုတ်မြေဩဇာမဟုတ်ဘူးရေနဲ့ခွင်းလောက်ရသေးရနှူးရသေးရအဲ့လိုပဲပြောပါတော့အပင်ပေါက်လေးဖြစ်အောင်အဲ့ပြီးမှဘာဖြစ်တော့သွားကျဲရတာကျဲပြီးတော့ဒီလောက်လောက်ဖြစ်ပြီးဆိုမှတခါပြန်နှုတ်ပါသေးရနှုတ်ပြီးတော့မှဘာလုပ်တာတော့ဩစဘာပင်ကပြောမယ်ကုသိုလ်ဒီဘာနဲ့တူတော့စဘာပင်နဲ့တူတယ်ဆိုတာလှုပ်ယူမှရတာစဘာပင်ကဘာလဲတော့လှုပ်ယူမှရပါတယ်ဗျသဘောပေါက်လားစဘာပင်ကဘာလှုပ်မှရတော့လှုပ်ယူမှရပါတယ်လှုပ်ယူမှရပါတယ်တဆင်ရင်ဘာဖြစ်တော့စိုက်ပြီးလှုပ်ယူမှရတယ်စဘာပင်ကဘာလှုပ်မှရတော့လုံးယူမှရတယ်အစောတော့ကမြက်ပင်ကလိုလိုပေါက်တယ်စဘာပင်ကလိုလိုပေါက်ပါဗျာသဘောပေါက်လားမသိဘူးအဲ့တော့ကုသိုလ်ဒီဘာနဲ့တူတော့စဘာပင်နဲ့တူပါအဲအကုသိုလ်အကုသိုလ်ဘာနဲ့တူဟမ်တခါတည်းပဲမှတ်မိအောင်ပြောနေရနော်အဲ့တော့အကုသိုလ်ဒီမြက်ပင်ကုသိုလ်ဒီစဘာပင်နဲ့တူပါအဲ့တော့အဲ့ဒီမြက်ပင်ဒီဘယ်လိုပေါက်လိုလိုပေါက်ပါတယ်ဗျာမြေကြီးရှိရင်နော်အလိုလိုပေါက်တယ်
မြည်ကြီးရှိရင်ပဲစဘာပင်ကြတော့ပါပါပါအင်းလှုပ်ယူမှရတယ်သဘောပေါက်ပြီနော်လှုပ်ယူမှရတယ်အဲ့တော့ကုသိုလ်နဲ့အကုသိုလ်မြည်ကြီးရှိရင်မျက်ပင်သည်အလိုလိုပေါက်ပါတယ်ဟောမြည်ကြီးရှိလို့ရှိရင်မြည်ကြီးရှိပင်မဲ့လည်းစဘာပင်သည်အဲလှုပ်ယူမှရပါတယ်ရှင်းပြီလားကဲရှင်းပြီဆိုရင်ဦးဇင်းတို့အလုံးသောသူတော်ကောင်းတို့မှာခန္ဓာမရှိဘူးလားရှိပါရဲ့အဲဒီခန္ဓာကြီးကဟုတ်ပါတယ်ပြောပါပြောပါအဲခန္ဓာကလည်းမြေကြီးပါပဲမြေကြီးကလည်းသဘောပေါက်ပြီနော်အဲ့တော့ဆုံးကပြောခဲ့တယ်အကုသို့ကိုဥပမာတစ်ခုပြောလိုက်တာကမြက်ပင်ကုသို့ကိုဥပမာပြောလိုက်တာကမြေကြီးကိုဥပမာခန္ဓာကိုဥပမာပြရတာကသဘောပေါက်လားမြေကြီးရှိရင်အစောတုန်းကမျက်ပင်သည်အလိုလိုပေါက်တယ်စဘာပင်သည်စိုက်ယူမှရအာထုံးမှစိုက်ယူမှစိုက်ယူမှရမယ်သဘောပေါက်ပြီနော်ကဲအဲ့တော့ခန္ဓာရှိရင်ပြောမယ်ခန္ဓာရှိရင်ဟုတ်ပြီရှင်းရလားမသိဘူးခန္ဓာရှိတာနဲ့ကိုဦးဇင်းတို့ဥပမာဒီလိုဟိုအိမ်နေတကားတွေပဲပိတ်ထားလို့ရှိရင်သူများမလာစေချင်လို့ပိတ်ထားရင်လာပါမလားအကုသဘာတော့နားပိတ်ထားလည်းမရဘူးမျက်စိပိတ်ထားလည်းနှာခေါင်းပိတ်ထားလည်းဗစက်ပိတ်ထားလည်းခန္ဓာကိုရှိရင်အကုသဘာအလိုလိုအဆုံးကပါရမီကုသိုလ်နောက်ပါမဆိုးလို့ထပ်ပြောနေရနော်ဟုတ်လားရှင်းရလားမသိဘူးရှင်းပါတယ်ဟုတ်လားအဲ့တော့ခန္ဓာရှိတယ်ဆိုလဲပြောလိုက်တာ ਨੇ အကုသိုလ်ကဖြစ်လာတော့ပါဘုရားအလိုလိုပါတယ်နော်အလိုလိုဖြစ်လာတော့ပါအလိုလိုဖြစ်လာတာအလိုလိုဝင်လာတာအဲ့အကုသိုလ်မလိုချင်ဘူးလို့ပြောနေလဲမရပါဘူးဝင်လာတာပဲသွားရင်လဲဝင်လာတာစားရင်လဲဝင်လာတာဟုတ်ပြီလားဟုတ်လားနေရင်လဲဝင်လာတာဘာရှိရင်နော်ခန္ဓာရှိရင်ပါဘုရားတဘောပေါ့ရင်လားတဘောပေါ့ရင်နော်အဲ့တော့ငယ်တဲ့လူကိုမေးကြည့်မယ်။မငယ်တဲ့လူနာမည်တော့မသိဘူး။ငယ်တဲ့လူကိုမေးကြည့်မယ်။အဲ့တော့လောကမှာမျက်ပင်ပေါ်လာမပေါ်ဘူးလား။ပေါ်ပါဗျာ။ဘယ်နားမှာရှိတယ်။နေရာတွေပါရှိတယ်။ဟမ်။နေရာတွေမြေကြီးရှိပါရဲ့။အဲ့မြေကြီးရှိရင်ကြီး။ဟုတ်ပြီဟုတ်ပြီ။ဟမ်။အဲ့အဲ့လိုဆိုရင်ထပ်ပြောဦးမယ်။တခိုင်းဥစဉ်ဝင်လာလို့မျက်တော်တိုးဘူးလား။ဟုတ်ပါရဲ့ဗျာ။ဥစဉ်ဝင်မျက်တော်တိုးဘူးလား။ဟာမတော်ဆန်းဆန်းဘူးရှိတယ်မပြောပါဘူးဟမ်ဟာလာဦးစင်းတခါဦးတင်ဝင်ရတော့သွားတယ်နဲ့တူတယ်ဟမ်မြတ်တော်လေးဆိုတာသိလားဘယ်နေရာရတော့ဩအကုဒီအကြောင်းကနေအပြင်ထွက်တာနဲ့တော့အကုတို့ပဲဟာလာဒီမှာဆိုရင်တော့မြတ်တော်တွုံးမယ်နဲ့ပေါ့မယ်နဲ့တူတယ်ဥပမာဟိုမှာလို့ဆိုရင်တော့ဒီမှာဆိုရင်တော့ကာဆူနယ်လို့ဘာတော့ကာစီနိုလို့ရှိတယ်လीမြတ်တော်ကြီးခုမှလို့ဆိုရင်ဘာရတော့အဲနိုင်ကလတ်တို့ပေါ့အဲအဲဒါရလည်းဘာရတော့မြတ်တော်ဒါကြောင့်မလို့ဒေါ်ဆန်းဝင်းရှိရလို့ပြောပြတာခင်ဗျာရန်တိုးဘူးရမလုံးနဲ့အောင်သဘောပေါက်ရလားမသိဘူးဟုတ်လားအော်ဒီလမ်းသွားရင်းနဲ့ဒီမြက်ပင်တွေပဲမြက်ပင်တွေပဲသိတာကိစ္စမရှိဘူးသွားမတော်သွားတိုးအဲအော်အဲ့မြတ်တော်ကိုမတိုးဖို့ရေးကြည့်တာသဘောပေါက်ရလားကုသိုလ်အကုသိုလ်သဘောပေါက်ပြီလားရှင်းလားဦးဇင်းတောင်းရှိတာတိတ်မရှိဘူးနေမရှိတော့ဘူးလို့နာကြီးကကဲအဲ့တော့အခုပြောပြီနော်အဲ့တော့အကုသိုလ်ကဥပမာပြောရင်ကုသိုလ်ကဥပမာပြောရင်ဘာရှိရင်နော်သဘောပေါက်ပြီနော်အဲ့တော့မိမိတို့ရဲ့တန်တန်းပါမိမိတို့ရဲ့တန်တန်းဆိုဟောဒီအရင်ဘာကြီးတုံးဆိုလို့ရှင်ဟာခန္ဓာမြေကြီးပေါ့အဲ့ဒီခန္ဓာမြေကြီးရှိနေတဲ့မြားအလိုလိုလာမှာကဘာလဲအကုသိုလ်ပါဗျာလက်ခံဦးမှာလားဟမ်အဲသဘောပေါက်လားမသိဘူး तू ကတော့ဘာလုံးမှာတော့မလာနဲ့ဆိုလဲမြေကြီးရှိရင်ပေါက်မှာပဲအဲ့ဒါကိုကိုကဘာလုံးမှာတော့အဲလက်မခံမှာလက်ခံမှာဟုတ်ပြီနော်လုံးဝအကုသိုလ်ဖြစ်လာပြီဒေါသဖြစ်လာပြီသားမိမိရဲ့တဏ္ဍာမှာဒေါသလေးဖြစ်လာပြီဒေါသဖြစ်လာရင်ဒေါသဖြစ်လာမှန်းသိလိုက်ဟုတ်ပြီနော်
ဒီဒေါသလေးကမကောင်းပါဘူးဒီဒေါသစိတ်လေးကိုစိတ်လေးနဲ့ခါတတိလေးထားပြီးကြည့်လိုက်ဟောဒေါသစိတ်လေးကတဖြည်းဖြည်းတဖြည်းဖြည်းနဲ့ဗာပဲတော့ယော့လာမယ်ယော့မှန်းမသိယော့လာမယ်ယော့လာပြီးရင်ပြောက်သွားမယ်သဘောပေါက်လားသဘောပေါက်လားမသိဘူးအဲလောဘစိတ်ဖြစ်လဲဟုတ်လားလိုချင်တဲ့အတ္တမဲ့မှုတော်တော်များများဖြစ်လာလို့ဒေါသစိတ်ဖြစ်ရင်ရောအခုလိုလေးပဲဗာပဲတော့ဟောတိလိုက်တိမမတိလို့ရှင်တော့ဗာပဲတော့ရှိစေအဲဒီမြက်ကပေါက်နေအောင်ပါပဲဟုတ်ပြီနော်အဲ့တော့အဲ့ဒီဒေါသစိတ်ပြပြလောဘစိတ်ပဲအာကုသို့စိတ်လို့တိလိုက်တာနဲ့ချက်တယ်ရက်လိုက်ရက်လိုက်ဆိုတဲ့နေရာမှာဗာပဲတော့တိလိုက်တိပြီးရတဲ့ချက်တယ်အဲ့ဒီစိတ်လေးကိုစဉ်းစားလိုက်စဉ်းစားလိုက်ငါဘာဒါဘာဖြစ်နေတာလဲအဲ့ဒီဖြစ်နေတဲ့စိတ်လေးကိုဒီဒါမကောင်းသေးပါဘူးဆိုပြီးအဲ့စိတ်လေးကိုတိချာကြကြနနလေးစဉ်းဟိုနေမြောက်ဟိုနေလို့ပြောရင်စဉ်းစားပြောလေကြကြနနလေးအဲ့ဒါလေးကိုလိုက်ပြီးတိလိုက်ကြည့်နိုင်လို့ရှင်ကြည့်နိုင်တာနဲ့ချက်တယ်ဒါလေးကယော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 လာမှာအဲ့ဒီလိုမှမကြည့်လို့ရှင်တူတူသဘောပေါက်လားမသိဘူးအဲ့တော့ကိုကတူအောင်လုံးမှာလားယောအောင်လုံးမှာလားယောအောင်လုံးအဲ့ယောအောင်လုံးပြီးယောမှမသိယောဝိုင်းနဲ့ပြောက်ခုနေလို့ပြောရင်ဖြစ်ပြက်ရှူလိုက်လို့ပြောတာပဲသဘောပေါက်နော်အာကုသူမှန်သိတာနဲ့အဲ့ဖြစ်ပြက်ရှူလိုက်သဘောပေါက်ပြီနော်ဟောဒီကုသူကြတော့လုံယူပါပါတယ်သဘောပေါက်ပြီနော်အဲ့လုံယူမှာရတယ်အထုံးမှရပါတယ်အဲ့တော့အထုံးမှရတဲ့ကုသိုလ်ကိုမိမိတို့ကဒီတိုင်းပေါ့တီးပေါ့တန်နေမှာလားမိတိမေရောနေမှာလားသဘောပေါက်နော်ကဲစဉ်းစားကြည့်လိုက်လေမိမိတို့အိမ်မှာဖယားမရှိဘူးလားရှိပါတယ်ဗျဟောရေချမ်းမကတ်ဘူးလားကတ်ပါတယ်ပန်းမကတ်ဘူးလားကတ်ပါတယ်စီမီမကတ်ဘူးလားကတ်ပါတယ်ဟောအခုမှဘုရင်ဆွမ်းမကတ်ဘူးလားကတ်ပါတယ်ဗျဟောအဲ့လိုကုသိုလ်လုပ်ယူရတယ်သဘောပေါက်လားကတ်ပါဗျသဘောပေါက်လားမသိဘူးတွေ့တာနဲ့အော်ဘာဖြစ်တော့ကုသိုလ်ဆိုတာလှုပ်ယူတာရတယ်နော်နောက်ပြီဆိုဒီမှာတော့မသိဘူးဥပမာဟိုကရောက်လာလို့ဘယ်လိုပဲဖြစ်အပြင်ရောက်လာလို့ရေလေးတစ်ခွက်ကိုဟိုနားမှာရေရှိရလို့ပြောမယ်ဆိုတော့တိုက်ထားသည်သဘောပေါက်လားရေတစ်ခွက်လေးနဲ့လေကုသိုလ်ရပါတယ်ရှင်းလားလှုပ်ယူတတ်ဖို့ပြောတာနော်ဟုတ်လားကဲအဲ့တော့မင်းမယ်မင်းတို့အိမ်မှာအခုငါဟိုနေမေးလိုက်မယ်မနေ့ကင်းဆွမ်းဘသူကအေးတပိတော့ကန်တပိတော့ရမှာဟုတ်လားသဘောပေါက်လားဟာတပိတော့ကန်ရင်တပိတော့ကန်ကဲဦးစင်းတကလှမ်းမေးကြည့်လိုက်မယ်ဦးနေဝင်းအိမ်မှာဆွမ်းဘသူကအေးဟဲ့လိုဟဲ့လိုဟုတ်ပြီအဲ့တော့ဒေါတင်မြတ်ကန်ရင်ရမှာကုသိုလ်ဆိုတာဘာလို့ရမှာတော့လုံယူပါပါတယ်ခင်ဗျအာထုတ်ယူရပါတယ်လုံယူရပါတယ်သဘောပေါက်နော်ตัวลงอยู่มายามเหมอาท้องมายามเหมอลูลูဝင်เนี่ยဥစ္စာเนี่ยอาท้องมายามาเนี่ยตบบ่ล่ะเออมิมิรดีนี้อ่ะใส่มิมิรด้วยตันตันมาอลูลูยောက်ล่ะมั้ยอากุโตကိုလက်ခံมาล่ะလက်မခံมั้ยนี่มาล่ะตบบ่มีเนาะอากุโตปอลาดาเนี่ยဖြစ်ๆยောက်အောင်ชุไล่มีหยองน่ะไล่จี้ไล่เนาะอ๋อเปี่ยวว้าดาเว้ยลูกไม่ตุ่ยไล่เนี่ยตีตีลิยินตะพี้ๆบิยินบาเว้ยเนาะย่อๆย่อๆย่อๆไล่ไปลงๆไม่ရှိတဲ့ที่อย่างบาเว้ยเนาะအဲကြည်လိုက်သဘောပေါက်ပြီနော်အဲ့လိုဖြစ်ပြက်ရှုလိုက်လို့အော်ဖြစ်ပြက်ရှုလိုက်တာနဲ့အဲ့လိုလေးရှုလိုက်တာနဲ့ချက်တယ်စဉ်းစားကြည့်လေကုသိုလ်ဟာဒါအကုသိုလ်ပဲလို့သိလိုက်တာနဲ့မိမိရဲ့မှာဘာဖြစ်သွားပြီနော်အဲ့ဒီကုသိုလ်သည်အဲဝိပဿနာကုသိုလ်သဘောပေါက်လားအဲ့ဝိပဿနာကုသိုလ်သည်ကုသိုလ်ထဲမှာသူ့ရဲ့ဘာမျိုးမျက်နှာမရှိတော့ဘူးသဘောပေါက်ပြီနော်သဘောပေါက်လားကဲသဘောပေါက်ပြီဆိုလို့ရှိရင်အလိုလိုရောက်လာတဲ့အကုသိုလ်ကိုဒီကနေ့ရစပြီးတော့ပယ်ပြီလက်မခံတော့နဲ့လှုပ်ယူမှရတယ်အာထုံမှရမယ်ကုသိုလ်ကိုအဲများများအာထုံပေးပါစ조사ပေးပါသဘောပေါက်ပြီနော်အဲ့လို조사ရင်조사ရင်နဲ့နောက်ဒါမဲ့ဒုတိယဘဝကိုလည်းဗာပဲတော့အလလက်နဲ့ရောအာကြီးဆုံးနဲ့ရောရအောင်ယူသွားပါဦးစင်ပြောလိုက်မယ်မြောင်ပြောတာမဟုတ်ဘူးအားလုံးသောသူတော်ကောင်းတို့ဒီညာရောက်နေတဲ့အတွက်အားလုံးသောသူတော်ကောင်းတို့ဒီဘဝမှာတောင်မှတကယ်တမ်းလုံမယ်ဆိုရနိုင်တာသဘောပေါက်ပြီနော်တင်ပါဗျာအဲတကယ်လို့အဲအိမ်မှုကိစ္စများလို့မလုံနိုင်ဘူးဆိုရင်တောင်မှအခုအဲ့ဒီပါရမီကုသိုလ်ပါဝိုင်းနောက်ဘဝကျရင်အကျိုးပေးနှစ်ခုနဲ့ဟုတ်ပြီနော်အဲ့ဒီအကျိုးပေးနှစ်ခုနဲ့ရအောင်ပါပဲတော့ပါရမီကိုပို့တိုးအောင်ပါရမီကိုပို့များအောင်ပို့ပြီးတော့ပါပဲတော့ကျူစာအားထုတ်ပြီးဒုတိယဘဝမှာလေမိမိတို့ရဲ့ခန္ဓာပြတ်နိုင်ပါတယ်သဘောပေါက်လား
ဒုတိယဘဝမှာတကယ်လို့ခန္ဓာမပြတ်လို့ဆက်အားထုတ်ရင်တတိယဘဝမှာပြတ်နိုင်ဘူးလားအဲ့တော့မနီးဘူးလားပို့ပြီးတော့နီးတဲ့နီးအောင်နိဗ္ဗာန်နဲ့နီးတဲ့နီးအောင်အေးစူးစမ်းပေးပါရှင်းလားရှင်းပါဘူးသဘောပေါက်ရလားမသိဘူးပေါက်ရလားကဲပေါက်နေဆိုလို့ရှိရင်အစအပြန်ကြည့်ရအောင်ဦးစင်းရဲ့တရားနာမြာပါတယ်နော်ကုသိုလ်ဟုတ်ပြီနော်အဲ့ဒီအောင်မှကိုယ့်အကိုစဉ်းစားပေးလိုက်တယ်နာမည်ပဲပါရမီကုသိုလ်ပါရမီကုသိုလ်အကြောင်းဘယ်နှချက်နဲ့ပြောခဲ့နော်နံပါတ်1ယူလာယူလာတဲ့နံပါတ်2နံပါတ်3ယူသွားမယ်ပါရမီကုသိုလ်အဲ့တော့မိမိတို့အခုဗားတဲ့တုန်းယူသွားမယ်ပါရမီကုသိုလ်ကိုသိပြီနော်အခုလက်ရှိစီးပူးနေတဲ့ပါရမီကုသိုလ်လည်းကိုယ့်အောင်သိပြီသားအဲ့ဒီယူသွားမယ်ပါရမီကုသိုလ်လည်းသိပြီသားရှင်းပြီနော်အဲ့ရှင်းပြီဆိုရင်အဲ့တော့ကုသိုလ်နဲ့အကုသိုလ်အကုသိုလ်ကဗားနဲ့တူမြတ်ပင်ဘလို့ပေါ့အလိုလိုပေါက်တယ်ဟုတ်ပြီနော်ကုသိုလ်ကြတော့ဘာမင်းနဲ့တူပါရဲ့ဗျာဘာမင်းနဲ့ကြိုးစားအဲဟုတ်ပြီသဘောပေါက်ပြီနော်အဲ့တော့ဒီကနေ့ကစပြီးတော့အားလုံးတော့သူတော်ကောင်းတို့ဒီအကုသိုလ်ကိုပယ်နိုင်ပါစေကုသိုလ်ပါရမီကုသိုလ်ကိုလည်းအဲမြင့်တဲ့မြင့်အောင်နိဗ္ဗာန်နဲ့နီးအောင်ဖြည့်ကျင့်စီဘူးအားထုတ်နိုင်ပါစေဒါဥစဉ်ရဆန္ဒပေါ့နော်အဲအဲ့လိုလေးနဲ့ခုဒီနေ့တရားပွဲသိမ့်လိုက်တာပေါ့ပါပါအဲ့တော့အားလုံးအမြတ်တမ်းပေးဝေပြီးတော့နော်တရားသိမ့်ကြရအောင်ပါပါဤကောင်းမှုနှင့်စက်သမျှဤကောင်းမှုနှင့်စက်သမျှကျမ်းမာကြပါစေကျမ်းမာကြပါစေချမ်းသာကြပါစေချမ်းသာကြပါစေဝမ်းသာကြပါစေဝမ်းသာကြပါစေလမ်းဖြာကြပါစေယနေ့ယခုပြုရသမျှကုသိုလ်ကောင်းမှုနေ့တိုင်းနေ့တိုင်းပြုခဲ့သမျှကုသိုလ်ကောင်းမှုအစုစုကိုမိခင်ဖခင်ဆရာသခင်ကျေးဇူးရှင်နှင့်တကွလူနတ်မြတ်မာတတဝမှန်သမျှယညာပါစေยะญาပါစေยะญาပါစေอเหมเวอิกุโตอเหมอเหมอเหมอยู่รอมูจะบากงลอตาดุตาดุตาดุ